ဆိုးဆိုးနေနေကြွ။ဘယ်မှာပေါ်နေလဲ။ဘာလို့ကိုကြီးကိုဟာ။
Ya Om Jor Om Juza Atuk Nyanya Pati Hanbani Idrani Nadaha Isa Bilal Maya Sami Yudham Gadawa Ilam Dita Nibani Tutiyami Tatiyami Hanbani Idrani Nadaha Isa Bilal Maya Sami Yogham Gadawa Ilandita Nibandi Yamavadani Yamadita Namo Tata Bhagavato Arahato Dhamma Dhamma Tata Sami Dhamandranam Gisami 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 Sami Dadiyami Dhamandranam Gisami Dadiyami Dhamandranam Gisami Tidrana Kamanam Ribona Panali Badawiram Ritikavram Damadiyami Adina dana vidam nite kavran damadiyami Kami tu misa sara vidam nite kavran damadiyami Udawa da vidam nite kavran damadiyami Miraya Misa Bama Dachana Udam Nite Kavran Damadiyami Idan Ripone Adwakaya Vahan Hodu Idan Ripile Vigvanata Viseyo Hodu Imani Dhirani Nadha Visanya Dhirana Darukanga Dvadama Abama Dhirana Tampa Dhita Dhirani Dhirana Rami Nadha Maya Maya Dhirani ว่าจะเดินทางตรงมาชั้นสุดกุ้งเนี่ยจะดูแลสุดตรงเนี่ยต้องจานี่นั่งสมาธิแต่ละนั่งท่องเสียชั้นสุดมันจีเนี่ยสมาธิมันอยู่เนี่ยมันมาเยอะกว่าปูนเอาเองก็เจอสิอุตส่าห์ปูนี่อยากบวชเราเนี่ยจะมาปูนจะเดียบวชมีดีอย่างเดียวกันนี่ อุดรบุญนี้อยากบวชเราพยายามมีการนี้ดีกว่าแล้วมีเจ้าหน้าที่ช่วยเต็มที่บ้างเลยอุดรบุญนี้อยากบวชเราที่มีเรื่องเยอะเต็มที่ยามนี้เราจะรู้ก่อนยามจะแต่ยุติธรรมเกี่ยวกับขณะตั้งยุติว่าจะหาตัวกูชี้ทางดีกว่าว่าจะไม่เพราะว่าเนี่ยลูกสุดเลยที่เรา
ရောဟောကျမ်းတရားပိုင်းရှင်ဖြစ်တော်မူတဲ့ဒုက္ခထောတာတန်မြေမြတ်စွာဘုရားနဲ့ဦးဒီရရှိပင်ဟောကြားတော်မူသောကြတဲ့ဆရာတော်သုံးပါးနောက်တစ်ခါတန်ခါတော်ရှင်မြတ်ပြီးအားလုံးကိုဘုံတော်ကျေးဇူးတော်တွေကိုရည်ရွယ်ပြီးတော့ပူဇော်ကြရအောင်ဥစဉ်ကတိုင်ပေးမယ် အဲ့ဒီတဏှာမာနဒိဋ္ဌိတဏှာချင်းအဝိဇ္ဇာတဏှာပေါ့အဲ့ဒီကြီးလေတာကိုအနုတ္တိယတတ္တိမကုံလေးလို့များကာလပါလို့ကုသိုလ်အာဟုတို့ဒါတွေပဲဖြစ်သွားတယ်ကြီးလေတာတွေအဆင့်၃ခုခွဲလို့ရတယ်ဒီတိတ်ကမကြီးလေတာပရိယုဌာနကြီးလေတာအနုတ္တိယကြီးလေတာအခုတဏှာမာနဒိဋ္ဌိအနုတ္တိယအဆင့်မကင်းလေးလို့ရှိ
Yudha miya biyona miya jena miya ha. Kudu dhomu agudu chupa re. Jena chena. Agudu yi kinya diha. Agudu yi kinya sanya. Agudu yi huna yili gari. Agudu yi mula loba dhona moha. Agudu yi jawa. Agudu mula yiya doma loba dhona moha. Ayo loba dhona moha ho. Ini dah asing ini dalam guna tahu sih. Kau ni nol ni lalu curi untuk kemati di dalam itu tidak ada cendera. Untuk kemati di dalam kian tidak ada sanggup. Tapi aku tuh kian dalam untuk kemati di dalam suruhan. Tamari jalan perjuangan di dalam itu tuan yang dia mau ambil. Oh, kini aja orang itu yang kiri dari itu, panca je, perde je, mana punya perde je. Alah, nama tu cuma ini apa? Alah, asyik itu, tidak salah. Ini kerana kiri dari itu, aku tuh itu, perde je, aku tuh ini ya. Nada kah, tidak. Aku tuh mana ni aku loh, ini sebenarnya tidak aja loh. Arahat me arahat punya sini tiada rumah jua. Sehingga ini ada mari agar cuci lejuh dia berbau. Ini ada mari. Kudo aku doi panca ya kini. Kudo aku dogo panca ja panca ne dia kini. Jualan jualan. Kudo aku dogo arahat me arahat punya panca dia. Mereka perda dia, dia badinya lezat, ratah ratah bodinya. Lalu dia sayur hulu dia mah, elin dia dia hawal. Masuk dia ada nasi hulu dia harus dua hulu dia lulus. Tanam mana jadi musuh barang maru ada. Aku lori kini adila, aku alu kini adila. Ratah ratah Sini dia cebara, sehingga dia kemari, jenika kemari, uzara kemari, apna kemari. Kudu aku tuh panca ya dunia, kudu aku tuh tuh panca ya di dunia bawah. Tama jitu tuh mahora bawah. Panca yang nama kudu aku tuh kolo, tadi tuh penyalah dunia bawah. Nau panca mana aje kok. Awan yang elok, ibu doa aku di bawah yang awan yang elok. Tudungan aku solusi lupa wajah saya. Lupa wajah saya ada itu mah elok ke? Aku lewat bawah jadi itu, ini lo jangan saya saya elok elok saja. Awan yang elok ye. Nak buat bangsa ni, tada kau tahu ni apa? Ajaran bawa ni, ajaran bawa, terus kau luya. Ajaran bawa ke, kama bawa, ajaran bawa ke, uba bali bawa, sama uzati. Kama bawa sila, kama we. Loka wara ni ni perlu isin, loko. Tidak na wara ni ni perlu ikan. Kaya elok, elok jauh bema, awak tak kuliah de, awak sudah elok jenis ni, kue sejale, abahwa, elok jenis ni kue si, elok jenis ni bangsa kue si jale, kasi ibu haran bangsa kue si jale, awak udah ni ni jauh elok cipte bor, bayi cipta de, sudah elok jenis ni cipte. Niati yang saya no lima na bawa lima bawa berlima bawa korong ti yang saya sendu so lima yang ni eh lima mah lupa lupa saja jangan lupa sendiri kalau sih dia sendiri kalau sih dia kau ni lupa sih dia makau ni lupa sih dia cuma ni ada lupa sih dia. Nya nere adu resi dia, adu biu biu bo. Lubuan,
လုံးနဲ့အသားနဲ့ပါမြေရံပဲတဲ့လူကြီးဟာအလုံးလို့ပြကြတာအဲ့ဒီလည်းပဲမနောကံနဲ့အလုံးလို့ပြတာပါအလုံးကမ္မဇာတိတော့ကမ္မကမ္မဆိုတာအလုံးပါပဲလောကဟောရအနေနဲ့သုံးတယ်နည်းနည်းပြောတယ်ဘုလောကပြိမာနည်းနည်းပြောတော့စေတနာလို့ယူပါတယ်အဲ့ဒီလိုဘယ်လိုမျိုးလဲဆိုတော့အလုပ်တွေအများကြီးရှိတော်လို့လေသုံးမျိုးပဲရှိပါကာယကံဝစီကံမနောကံကိုယ်နဲ့လုပ်တယ်နှုတ်နဲ့ပြောတယ်စိတ်နဲ့ကျင့်ကာယကံမှာလည်းပဲနှစ်မျိုးဝစီကံမှာလည်းနှစ်မျိုးမနောကံမှာလည်းနှစ်မျိုးကာယကံမှာလည်းကုသိုလ်ဖြစ်ရင်ဖြစ်မဖြစ်အားကိုဝစီကံမှာလည်းကုသိုလ်ဖြစ်ရင်ဖြစ်မဖြစ်အားကိုမနောကံမှာလည်းကုသိုလ်နဲ့အာဟုကုသိုလ်အာဟုတို့လေအခုမဟုတ်အခုဖြစ်တယ်ဘဝရလာတဲ့အားကုသိုလ်တို့မဟုတ်အာဟုတို့ချိန်တိုင်းချိန်တိုင်းမှာဖြစ်တယ်ကုသိုလ်နဲ့အာဟုတို့ဈာဈာလို့ဆိုတာမရှိကုသိုလ်ဖြစ်ခြင်းဖြစ်မဖြစ်အာဟုအရောဘိမာနနဲ့ပြောတော့စေနာပေါ့ကောင်းတဲ့စေနာမကောင်းတဲ့စေနာကောင်းတဲ့စေနာနဲ့ပြောမယ်ပြီမယ်လို့ပဲမကောင်းတဲ့စေနာနဲ့ပြောမယ်ပြီမယ်လို့ပဲကောင်းတဲ့စေနာနဲ့ဆိုကုသိုလ်ဖြစ်တယ်မကောင်းတဲ့စေနာနဲ့အာဟုတို့ဖြစ်ဒါအများကြီးလို့ပေါ့ဒါနဲ့ပို့ပြီးတော့အသေးစိတ်ပြောမယ်ဆိုရင်ဘုရားဘာသာဝင်ကျော်စင်တို့ရဲ့မြတ်စွာဘုရားရဲ့အဆုံးအမငါကိုစိတ်တိုင်းတင်ပြီးတော့လုပ်တဲ့အလုပ်မှန်တယ်မကောင်းဘူးလို့သတ်မှတ်ထားပါမာဆိုတော့ခုနပြောတယ်မာ၃မျိုးပေါ့အတ္တ၃မျိုးတဏ္ဏမာနဒိဋ္ဌိတဏ္ဏမာနဒိဋ္ဌိကိုဦးစားပေးပြီးတော့အတ္တသင်္ခါဟလို့ပေါ်ပါတယ်ဒီကောင်းလာကြီးတွေဒီမိသားစုတွေမိမိဘက်ကိုမိမိရက်တာပေါ့အများအတွက်အဓိကပါထားပဲနဲ့ကိုယ့်ဘက်ကိုပဲကိုဦးစားပေးတယ်တဏှာဖြင့်အတ္တဆန္ဒပေါ့အတ္တဆန္ဒနဲ့ညှက်ထုတ်တယ်အဲဒီလိုတဏှာမာနဒိဋ္ဌိဥသိရဲ့အလုပ်မျိုးဟာဘုရားဘာသာမှာတော့အဲ့ဒါကိုမကောင်းဘူးလို့သတ်မှတ်ထားပါတဏှာမာနဒိဋ္ဌိပါအောင်လုပ်တဲ့အလုပ်ငါကိုပါအောင်အတ္တကိုပါအောင်အတ္တပါရင်းယူရခြင်းနဲ့လုပ်တဲ့အလုပ်အဲ့ဒါကိုလောကသင်္ခါဟလို့ပြောပါတယ်။လောကအတွက်အများအတွက်အခုအများအတွက်တရားဝတ်ကြီးခြင်းပါတရားဝတ်ကြီးခြင်းပါဓမ္မဘုရားတရားအောင်ဆောင်ရွက်နေရတာအများအတွက်အဲ့ဒါကိုလောကသင်္ခါဟလို့ပြောပါတယ်။လောကကိုချီးမြှောက်ပါတယ်။လောကသင်္ခါဟဆိုတာအနာခံတဲ့သဘောကရုဏာရှိတဲ့ပုဂ္ဂိုလ်မှအနာခံနိုင်ပါတယ်။မြတ်သူကြည်ကြည်ပြည့်ပြည့်ဆောင်ရဖို့အတွက်ပညာလည်းလိုအများအကျိုးကိုရည်ရွယ်ပြီးတော့လုပ်တဲ့လုပ်ဟာအတ္တပါသွားတယ်တဏှာကမာနကဒိဋ္ဌိကပါစေတဏှာမာနဒိဋ္ဌိပါတဲ့အလုံးကိုကောင်းတဲ့အလုံးလို့ဘုရားဘာသာမှာသတ်မှတ်ပါတယ်တဏှာမာနဒိဋ္ဌိပါစေတဲ့အလုံးကိုသမ္မာပฏิပဒာပฏิပဒာတော့သုံးပါသမ္မာပฏิပဒာမှန်ကန်တဲ့အချက်အတ္တသုံးမျိုးကိုတိုးဝါးစေတဲ့အလုပ်ကိုမိစ္ဆာပฏิပဒာမှားတဲ့အချက်ကိုခေါ်ပါတယ်ဒါနတိယဘာဝနာအခုတို့ပဲတောင်းတဲ့အလုပ်ပဲဒါနတိယဘာဝနာအခုတို့မှန်ပါတယ်သို့တော်လည်းပဲအတ္တသင်္ခါဟဥပ္ပိကျေပြုစုဟာငါကောင်းတာကိုငါတို့ခံစားဖို့ငါတို့ကြိုးဝါချမ်းသာဖို့ဆိုရင်အဲ့ဒါဥပ္ပိကျေမှားတယ်တဏမာနဒိဋ္ဌိကိုတိုးဝါအောင်လုပ်ရရောက်တဲ့အတွက်ကုသိုလ်ရောကုသိုလ်ပဲအဲ့ဒါကိုမိစ္ဆာပฏิပဒာလို့ခေါ်ပါတယ်လွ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 ယ်နဲ့ကုသိုလ်အကုသိုလ်မှာကိုသိစရာအများကြီးပါအာဟုတို့အာဟုတို့ပဲ
Ari aku doha, aja mawara aku petapu aduai. Umiu bana dana na, makua kyo o, meleta mesongari aku duluwa. Ari tu aja mawara aku petapu duluke, meleta mesongari niya duluwa re aku dujaro. Loka tengah hati dewe, aku doha aku duta ta tusu kuti jeni nero. Tama beri berat, kau ni elok tu tama. Baru ciri elok tu lagi ha, aku tu elok cete, aku tu elok cete, aku tu elok cete lewe, risan buat ciri naya kerja elok, naya kerja lekaja. Tuh tu lewe elok tu lagi elok tu aku tu ha, ngakau lagi elok tu aku tu ho, niya adue, roga adue. Adamaru jamaga suamu nai etwe. Adamaru pepchen nai etwe. Adamaru loke elok nukchide etwe. Nini gogo sadhiri vidyo anina khan loke elok chilo parami nyokte. Tariyaro, tishanyani mene senare khama. Dini dini pola vare. Kudone agudoha nyeram chenya. Niran ciri aku tu aku tu yuli bersisi ni berdi mulut. Niat ciri aku tu ni dana dina bawa nari, hari ni lewa mahal. Kau dah mati dia, uti je. Mereka macam nalu aku tu lupa kama. Eri aku tu tungsa kerja ni ni tungsa dia. Lain ni ni tungsa dia. Aku duri lugu abi ramu, kalau ramu semua lugu ni aku duri bu. Jangan je si nama ha, si boleh we, tungsa lusi, ada si ha, si je tungsa. Beli lagi, beli kau beli lagi, jangan je si nama ha, yoga dia si boleh ya. Si boleh we yoga ada internet ni saya nama tungsa. Ari tu betul mana hari mulai ramai orang nak cuci ni ada, kudu aku duri mulai we. Yang soalnya dia di mana rumah ni lah video. Lansi aje tungsa lusi, dia kudu halai we. Pecahan ni iya, kudu bukan ni dia kisi ni le, dia ni lo jadi tu ni. Mainnya punya u, dia ni lo jadi tu ni ni seni cilaan. Kudu lansi aje tungsa lagaro. Cinshawa, kudu kamu lebih lucu. Desa ni kita ni kanji yang ni ni, agak ro cinshawa. Kudu kamu itu, jadi tu amnya tu tu, mana punya tu, ini lebih lucu. Mungkin sebaya pun bilo, desa ni kita ni kanji yang ni. Aku tu jadi belulu bilo, mungkin sebaya pun awalu boleh, belulu bilo, lansi amse ni aku. Tungsa diri aku berlalu mulai. Orang bahasa dan seni panai siapa? Orang bahasa dia panai ha, negara. Dan seni mereka siapa? Mereka siapa itu wujud dalam dunia adalah dan seni cipta. Mereka siapa itu wujud dalam dunia adalah mana diri dia. Nebere mabe cengku mame suino Era hal lansi mchito Parmi nyoke kudu mchito Wikuda nidiga kudu mchito Agudu mleta msona Lugare agudu li Lugye kama Lengi shibare gu wuin a Lengi mpunye dwe Chaupan ya Lu lugmele su Agudu li gu Mithar mya Aku duri gu, mimi lupa aku duri gu, tiang biru, jadi ya. Tiap aku gane seni nane, na bay berdua. Wibadan asyma kuangnya aku duri kama, show duri dia mu, pola yang mati om. Aku harga aku duri cemo. Seni nalo tu ni cemo. Aku lupa wibadan. Aku tu dek, yang tu dek ni ada ni boleh. Aku tu dek cakap itu lah. Jaga, nanti yang sih,
အတူချရတဲ့အပိုင်းရောက်သည်မင်းရဲ့ပုံစံလေးကအတွက်အတူချမယ်ဆိုရင်မိမိလုပ်ကြတဲ့မရွတ်တာမဆောင်တာလူကျူးထားတဲ့အာဟုသူတွေကိုမြစ်ပြလို့မရဥပ္ပခါပြလို့မရဘာဖြစ်လို့ဥပ္ပခါပြလို့မရလဲဆိုတော့မိမိကဥပ္ပခါပြထားပြီလေအာဟုသူကစိုးစိုးကြီးမှမိမိလုပ်ကြတဲ့အာဟုသူတွေကတူညီတဲ့အကျိုးတနေ့နေ့တစ်ချိန်ချိန်မှာကျင်းနေပြီဘယ်လိုမှဆောင်လို့မရအောင်အဲ့တော့အကျိုးပေးမဲ့အတူအခုတည်းကနှလုံးသွင်းစဉ်းစားရမှာဘယ်လိုမလို့အာဟုသူတွေရှိတယ်မလွတ်တာမဆောင်တာလို့တရားပြုပြီးအာဟုသူတွေကျူးလွန်ထားတယ်အာဟုသူတွေကိုပြန်တွေးပြီးတော့ဝမ်းပြေပြီးပူဆွေးတယ်လို့မဟုတ်ဘူးဝမ်းပြေပြီးပူဆွေးနေလို့ရှိရင်လက်ကရှိပါရဲ့မဟုတ်ဘူးကုန်းကုန်းစားဖြစ်ပြီးတော့အာဟုသူတွေထပ်တိုးလေဘုလိုတဲ့အာဟုသူတွေကိုပြန်တွေးပြီးဝမ်းနဲ့ပဲလက်ဖြစ်နေမယ်စိတ်ညစ်နေမယ်စိတ်ကြက်ကြီးကြနေမယ်ဆိုရင်အာဟုသူထပ်တိုးလေကုန်းကုန်းစားဖြစ်သွားလေကုန်းကုန်းစားကမြတ်ဗုဒ္ဓဘာသာနိဝရဏထဲမှာပါပါတယ်ဥဒိစ္စကုန်းကုန်းစားဆွေတပြည့်ပြည့်ဒီကနေ့မှာအဲ့ဒီကုန်းကုန်းစားဖြစ်လာရင်ပေလိဘရောက်သွားတယ်အဲ့လိုဝမ်းနဲ့ပူဆွေးငိုကြွေးပြီးတော့ကုန်းကုန်းစားဖြစ်ဖို့မဟုတ်ဘူးမိမိလုံးကျူးထားတဲ့အာဟုသူတွေကိုဉာဏ်ပညာနဲ့ရှင်ပြီးတော့တွေးရတယ်။အာဟုသူတွေကိုငါကျူးလွန်ထားတယ်မေ့တယ်လို့ငါမေ့ထားတဲ့ထားပါတော့အာဟုသူကတော့မမေ့ဘူးတနည်းကျမှဆိုးရိမ်ပြန်ပေးမှာပဲပယ်လေးပါးကိုဆွဲချမှာပဲဒီအာဟုသူ။အဲ့တော့ဘယ်လိုလုပ်မလဲ။မြတ်စွာဘုရားသာသနာတော်ကြီးပွင့်လင်းနေတယ်။မြတ်စွာဘုရားသာသနာတော်ဆိုတာလူနဲ့မှာတော့အားလုံးရဲ့အကျိုးစီးပွားလို့ငါချမ်းသာဖို့လည်းအလို့ပါခဏသုံးပါပေါ်ထွက်လာခြင်းဖြစ်ဒီနဲ့လေးပြရလေးပြည့်စုံစီဖြစ်တဲ့အာဟုသူတွေကိုမဲ့ခင်အဖြစ်သုံးချဖို့ပြန်တရိယတရိယလိုက်တဲ့အခါကျတော့ဩငါအာဟုသူတွေတော်တော်များတယ်ညာဘယ်လိုလုပ်မလဲအဲ့ဒီအာဟုသူတွေရဲ့ပုံပြီးအားကောင်းတဲ့ကုသိုလ်ဖြစ်အောင်ကြိုးစားမယ်အဲ့ဒီလိုနှလုံးသွင်းရမိတော်လာရင်ဒီနေ့နေလိုက်ရင်နေသွားတာအာဟုသူကိုကုသိုလ်နဲ့နိုင်အောင်ကုသိုလ်များများပုံလို့ပဲအဲ့ဒီစိတ်မျိုးနှလုံးသွင်းရမယ်နှလုံးသွင်းမှန်ကန်ရကုသိုလ်လို့ရနေပြီလားဆိုတော့မပြီးသေးဘူးအခုဒီလိုလည်းကမဆောင်တာလုပ်ထားတယ်ငါကုသိုလ်တွေပို့လို့မယ်အဲဒီဘက်ကကုသိုလ်တွေအများကြီးရကုသိုလ်တွေလုပ်ပြီးတဲ့အခါကျတော့ကုသိုလ်နဲ့ရင်ဒီအာဟုသူတွေကိုအကုန်လုံးပယ်တတ်နိုင်မလားဆိုတော့အကုန်လုံးမပယ်တတ်နိုင်ဘူးရုပ်ကံမှာဝဆရာကုသိုလ်လို့ဆာလို့ပြောရင်မဟေတုကုသိုလ်လို့ခေါ်တဲ့ဇန်ဒီပေါ့ဌာနပိလဘာဝနာတွေလုပ်တဲ့ဇန်တရားတွေပွားများတဲ့သမထတွေပွားများတယ်သမထတွေပွားများလို့ဇမတိရောက်သွားတယ်ဆိုတော့ဇမတိမှာသွားပြီးဇမာယိဖြစ်နေခန္ဓာဆန္ဒပြီးတော့အဲ့ဒီဇန်အရှင်အဟောပုံတဲ့အခါမိမိလုပ်ထားတဲ့အာဟုသူအလှည့်ပြန်ရောက်လာပြီးလို့မလို့ဘူးပြန်ရောက်လာတဲ့အခါကျတော့ဘယ်လိုပြန်သွားဘုရားဆောပြန်လဲနေရဆုံးမကြွားတဲ့အခါရှုဘဓမ္မဝိမာန်လျှောက်သွားဘုရားဆောပြန်ပြုံးတော်မူတော့အခါတော်ကြီးကမိလျှောက်တဲ့အခါအဲ့ဒါဓမ္မပြရတဲ့အခါတတိပတိရနေပြီးတော့ဝမ်းမာလို့ဖြစ်တယ်။ဒီလိုကြတဲ့အာဟုသူကိုမက်ဖို့နဲ့မှမပယ်တတ်နိုင်လို့ရှိရင်ပယ်လို့ပြန်ရအောင်ပဲ။လောလောဆယ်သူပတိကိုရောက်အောင်ကုသိုလ်တွေဉာဏ်ဉာဏ်ကျူးသာမိမိမှာအာဟုသူတွေလုပ်ထားတဲ့ဆိုတဲ့ဒုရောကလို့မေ့ပြရမှာလားသိရမှာလား။သိရမှာပါဗျာ။သိရမယ်။အခုပြောနေတာရအထုတဲ့အချိန်မှာစင်ရင်တဲ့အပိုင်းမဲ့ကြီးရှိပါရဲ့ကိုဝင်အောင်အာဟုသူကနေပြီးတော့မဲ့ညာပုံညာကိုထောက်ပံ့တဲ့သဘောဖြစ်အောင်အာဟုသူတွေလုံးဖို့ပြောတာမဟုတ်ဘူးမင်းတို့မလဲတာမဆောင်တာလုံးတန်ခံတဲ့အာဟုသူတွေလူတိုင်းလူတိုင်းမှာရှိလူတိုင်းလူတိုင်းရှိကြတာအဲအဝိဇ္ဇာမောဟမကင်းသေးတဲ့သူမှန်တော်များအမှားမကင်းပါဘူးနေတာနဲ့များတာပဲကွာအဲ့ဒီအာဟုသူတွေလုပ်ကြတဲ့မိမိရဲ့အာဟုသူတွေကိုမိမိအလုပ်တွေဘာဒီဘာဒီလုပ်ကြတယ်ပြန်တွေ့ပြီးတော့ဝမ်းနေနေဖို့ကူဆွေးနေလို့မဟုတ်ဝမ်းနေနေပူဆွေးနေမယ်ဆိုရင်လမ်းမပါဘူးကုသိုလ်စားဖြစ်သွားတယ်ကု
ကုသဖြစ်သွားရင်အဲ့ဒါအမှုတွေထပ်တိုးတယ်ပထမအမှုတွေကတပိတ္တာဆိုထပ်ပြီးတော့နှစ်ပိတ္တာသုံးပိတ္တာဖြစ်သွားတယ်အမှုတွေကိုတွေးပြီးဝိုင်းနေပြီဆိုလို့ဟုတ်ဒီအမှုတွေကငါ့ကိုတတိကြရာဆိုးဆိုးပြီးတော့မယ်ဒါလုံးဝဆောင်းလို့ဒီနေ့မရရသော်ပြရဲ့သီတော်မျိုးတော်တွေတပိယုတ်ကြီးရသီတော်မျိုးတော်တွေတာကြီးမျိုးတွေတကြတာကြီးမျိုးတွေဟိုးလုံးကငါ့ကိုစိတ်ခတ်ခဲ့တယ်ဟောအခုကြတော့ဝိတုပကဝဒလာမင်းကြီးရဲ့တာဝိတုပအနေပြီးတော့ဘယင်ဖြစ်တဲ့အခါမှာအကုန်လုံးသွားတတ်တယ်ရသော်ပြတက်တော်ထင်ရှားရှိပါရဲ့ဒါနဲ့မကယ်နိုင်ဘူးသူကံနဲ့တူပဲဘုရားကိုယ်တိုင်လို့မကယ်နိုင်ဘူးအဲ့ဒီတော့ကြံစီလို့ရှိရင်ပြန်ပြီးတော့ဝတ်ကြည့်ခံရမယ်ဆိုတာကိုနှလုံးသွင်းပါအဲ့လိုနှလုံးသွင်းလိုက်တဲ့အခါကျတော့မြတ်စွာဘုရားဘုရားပြန်ဟောထားတဲ့ဆက်နှလုံးသွင်းအေးဒီမြတ်ရဲ့မိန်းနဲ့ဒီပြန်ရဲ့မိန်းနဲ့မိရတော့လာလို့ရှိရင်ဒီပြန်ပြန်ကြည့်ရမယ်ဒီနေ့ငါကလောင်းပါဘူးမိခြေရောက်လာပြီဒီဘက်ရောက်လာဒီဘက်ရောက်လာတဲ့အခါကျတော့ဒီကဘုံဒီပါရီခြေရည်တဲ့ဒီစနေလုတ်တာသလိုဥကြည့်ဥကြည့်လေလုတ်တာသလိုပဲ။တော့လည်းမိမိရဲ့နေရည်ရမယ်။ဒီလိုပဲအာဟုလူတွေထက်ပိုပြီးအားကောင်းတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ပထမကြိုးစားပါ။ပုဂ္ဂိုလ်တွေလောက်ပါတဲ့အခါကျတော့အခုပဲဘုရားဗုဒ္ဓမြတ်ပေါ်တော်ကြီးကျင့်ပါတော့ပုဂ္ဂိုလ်တွေရတော့အဲ့တော့ရှင်မြတ်ကြီးဟောသွားတာတပါးတမေတပါးတမျိုးဓမ္မဘုဟုကတွေအများကြီးပဲရတယ်မင်းရဲ့ဆရာတော်ကြီးပြောသွားတာဒါရုခဏဘောမှာတုတ်တန်တိတုံးခုဘောမှာအရင်ကောင်းတာပဲ။ကဲစီမိတရားတွေပါပဲ။အဲတော့ဓမ္မမူတ္တရရတဲ့အခါကျတော့တို့ဒါနတိကရေယူကြည့်လို့ရဲ့ဇန်တရားတွေတို့ကြိုးစားလို့ရှိရင်7ဘော15ဘောဘော20ဘော30အာကဘာရော7400တော့မှချိအပေမကြပဲနဲ့သူတို့မှနေနေလေဘာပေါင်းစတောင်းလေးတော့ပြည့်လို့ပြန်ရောက်လာပြီဆိုရင်အတိတ်ကတော့လောက်ကြတဲ့အာဟုတူတွေဟာစင်ပြင်းဆောင်ဘယ်မှထွက်ပြေးလို့မရဘူးဥဒ္ဓဘာဝတွေရောဝိညာဉ်တွေရောက်သွားတယ်ဓမ္မတွေရောက်သွားတယ်ပြန်ကြလာရင်တို့ကစင်ပြင်းဆောင်အဲ့ဒါဘယ်လိုလဲဆိုကြပါအဲ့တော့မိတို့ကဘယ်လိုမှကြားတဲ့အာဟုတူတွေအပေအကျိုးပေးခွင့်မရဘူးကိုယ်တို့ရဲ့မဒီဘူးမာရဝိပဿနာဉာဏ်နဲ့မြတ်တဲ့ပုံဉာဏ်ကိုရအောင်ဆက်ကြိုးစားမယ်အဲဒီလိုနှလုံးသွင်းပြီးတော့ပါမိမိတို့ရာဇမြအချိန်ကိုဘာဝနာတရားတွေကျူးသာပွားများအားထုတ်ဖြစ်အောင်နှလုံးသွင်းရအဲဒါအာဟုတုဝါနေပြီးတော့ကုသိုလ်ကိုခြေတိပြုတာအာဟုတုဝါနေပြီးတော့မြတ်တဲ့ပုံဉာဏ်ကိုခြေတိပြုတာလမ်းစဉ်ဖြစ်သွားတယ်အာဟုတုကိုပန်းနိုင်အနေနဲ့တိုက်ပိုက်ရတာပေါ့အာဟုတုကိုလမ်းစဉ်ဖြစ်နေဒုက္ခကလမ်းစဉ်ဆိုတာကဘုရားကသုံးချတာသုံးချသုံးရာနဲ့သုံးချတာကျွမ်းကျင်တဲ့ဆေးဆရာဟာအစိတ်ကိုလည်းပဲရောဂါပျောက်အောင်သုံးချတယ်အသုံးမချတော့ဘဲနဲ့ဒီတိုင်းသောဆာရဲ့စိတ်ဆာရပြီးပါပဲဆေးဆရာရဲ့လက်ထက်ရောက်တော့အဲ့ဒီအစိတ်ဟာအမျိုးမျိုးရောဂါတွေကိုကုသပျောက်ပြီးစေနိုင်တယ်ဒီမောဇေဒီဘာဒညာရဲ့အစိတ်တွေဆိုအစိတ်ကိုစိတ်နဲ့ပြန်ထိုးနေရတယ်အများကြီးပဲအဲတော့အာဟုတုဟာကုသိုလ်အတွက်အာကြီးရဲ့ထောက်ပံ့ဖြစ်စေရယောနိယောမနတိကာရနဲ့ညသောတရားဟောကြားတဲ့ဒေသနာတော်ကိုပြည်ပြီးနှလုံးသွင်းကြရခြင်းဘာမှတော့အာဟုတုတွေဖြစ်ခဲ့တယ်အဲဒီအာဟုတုတွေအပေအကျိုးပေးလို့မရဘူးဘာလို့ဒီချိန်ကစပြီးတော့ကုသိုလ်ကောင်းမှုကိုများများကြိုးစားမယ်ပထမဇလုံးလုံးမြတ်ကုသိုလ်ကောင်းမှုမှန်တယ်ကောစိတ်ပါရပါမြတ်မြတ်လုံးလုံးခန္ဓာတို့အာယတနာတို့ဓာတ်တို့သစ္စာတို့ဒါတွေအတိအကျထားပါအောင်တစ်စက်တစ်စက်သွားဟာဒါတွေကခြေနဲ့နေတာပဲဆိုပြီးတော့စိတ်မြင့်ပါလားအားလုံးမလျှော့ပါလားစိတ်မြင့်တဲ့အားမလျှော့နဲ့ဘယ်သူပဲဖြစ်ဖြစ်ကြိုးစားရရတာပါဘူးချင်းကတရားတရားနဲ့တရားနိုင်နေခါတော့အွဲ့ကောင်းကြီးတရားပွင့်နေဒါလည်းထုံးကနေတဲ့အချိန်ကချက်ချင်းကြီးကတော့ဘယ်လုပ်ပဲဖြစ်ဖြစ်မကြွားကြပါဘူးဘယ်လိုကောင်းလို့ရောင်းဝယ်နေတဲ့အလုပ်တွေအမျိုးမျိုးအလုပ်တွေပေါ့လေမင်းတို့လာလာစားတဲ့အလုပ်တွေချက်ချင်းကြီးစစနေတယ်အလုပ်ကမကြွားကြပါဘူး
有啦，对不起吧，有啦，别忘麻烦你们的啥子。不是没得的啥子，那是你呀。我这把那还把那的嘛，你也收着。不是没得的呀，你的啥的呀，你别忘他嘛。来路不明，路地要为了路呀。我这把那麻烦的啥，你把这些人拿过来。不是没得的啥，你来几个？你家的，交给我的，留给人家的。Alu sini dia hujan dana, alu sini dia hujan dana, kuni kuni dia hujan dana, kor malah hujan dana jadi hujan. Ini apa? Kita melihat orang jauh lala hujan dana, alu sini dia jadi. Kena kena lala hujan. Yau ini dia alu sini dia. So hara sah dia hujan juga ada orang sama. Alu sini, kami lihat dia jadi aku lupa. Alu sini dia apa? Dia nari.Si dia menarik produksi. Narik kama mematalah narik produksi. Bosan narik produksi. Menarik produksi apa mesti boleh. Naro narik, bosan apa narik produksi. Bicara di. Narik narik, ahli atau dia produksi. Nanti tu melera macam narik alat itu. Bawa bujui alat ni ada lembe.Tanrau niwe, kanau niwe, kana adik tanra adik tu ni ni. Lomai ni sejajar macam tu bawa. Lomai ni ada bawa biji ni ya, mana tak macam dari ada biji bawa. Tiada dia tu dia bawa dia sejajar ni bawa ni ni dan dia ni. Minum dia lomai ni, tuan ada bawa ni ya dari tu. Nampak momo ni jenis ni lah, yo si si ni jenis ni lah.他们在培养我的多一点嘛，偏单多一点的路呗。家里生的母一点，比亲家一点啊，帮你啊牛肉些多一点，偏单多呀，种种烂烂的，我为他们想哪里？偏单多啊，多嘞，多嘞嘛，你我们的今年都不，俺们一年了，都为了父母嘞，俺们家年嘞年嘞，几个生啊？后你就嘛不要家家多嘞呗，年年嘛，都来个朋友，没有朋友嘛，都来个朋友，留点朋友嘛，都来个朋友，怎么个来朋友嘛，都来个朋友，带个来朋友嘛，都来个朋友，大家都想你包嘞，俺们他妈见面的大家都想你包嘞，俺们他妈那生意多好赚多钱，哎，你都老比那比我低点呀。公共钱嘞，年年年五十点多，年年年五十点多多的呀，还是都在那头弄，半天的难弄钱。有点是你呀嘞，有点是你呀嘞，那我嘛，嘛基本上都在要么的，反正，不是的有的，要帮我点了，下手的帮我的，不要帮我的，伢搞的白里白要的，来给我嘛。今年你们没，我比你们时间，你们没，你说别的看呢？也是些好多青年来看，不嘛你们说？其他的那些人在我们时间，你们没，我比你们时间，你们没，为啥你们来都没？我那去了不多，你说别的青年来在我们时间，你们没，年年的吧？我比你们时间，你们没，哪一把个钱没有赚呢？一年都没。如果那地地的看嘛，被你妈要的，如果那地呀，万一你妈是的，你们会老难的。如果那地边有的多路的呀，那给我妈是的，你们老没事。那这个被你妈要过来呢，如果那地边有我们的老路，俺们当家的，俺们当开多的，俺们当不开多，然后呢，你干的我我们的，我来干的好吧。Lagian dia ni dia jamak dah kabur ni. Lagian dia sudah berubah di luar bawah dengan dua. Kena dia mah. Terubah dia baru bau je. Luar dia bau je dengan dia. Lagian dia bau je dengan dua. Ini dia jamak dah kabur ni. Lagian ni. Air dia bau masih dia. Bau dia bau ni. Kau ni. Wah suku. Dua bau ni. Dua bau ni. Air dia melalui lagu. Dia suat dia. Terubah dia masih. Lagian dia masih musuh. Dua dia ni.被你妈要过来帮忙，有那点屁股，俺还得飞呢。哎，有的伢子伢还得帮忙哈，但是那那样忙，俺们得交钱。但是那有白路，但是那有
da dukkha yau ba ne jama'u su nace Allah ma ho ruma me ga yamna bauna ce ke wajen da za ka yi Allah wannan duk da shi ne ya da kan ya ga duk da na za ka yi cewa yamma dan da na za ka yi ya da kan ya ga madan ma bai ci dure Kerewa mereka jawab sana rasul tu ada tuwe ibu bini dia, aku lewe dengan rasa suami ada kat dia ada tuwe sih lo. Yang aku baca tu lah eh, tu mula sendiri. Jadi orang ni lah tu mula sendiri nak naik kuat, waktu tu beri tu, dia ada asal kuat. Kalau mula suami ada orang tu mula sendiri tu, tu yang mira, mika, ni, dia mana, puna. Ada orang beri ni ni, sendiri bawa punya ada kuat. Aduh ni, rasa ni ane lo, aduh ni lah. Tuduh le, kini apa pani? Tuduh je tu ya terasa macam ni lo. Aduh tu jauh ni aku musuh dia lo. Musuh dia lo lah dia kat sini. Aduh musuh, tua kau ni lo, musuh tua kau ni musuh lah. Lepas kau kau ni sah boleh lo. Musuh lo tu lo, tapi muat yang pun macam ni. Ule ini di kau ni ni bo, apa pun dia lo, tu dia ni ni pani bo. Ada musuh tu lah, lu naik orang tu, siapa? Papa banyak yang buat tu. Jadi kalau musuh dia pun yang kahwin malu ya, tetapi hatinya tetapi dia. Ada musuh yang musuh dia orang buat tu, seni begini ni dek, tiada itu dah asal. Mereka sudah ada lupa, jadi dia lupa belok siapa? Yang bawa dia, ayam bawa kampung dia, lekser, untuk cipta ini. Ayam bawa kampung dia lekser, orang mau jadi jinji dia, nasi apa yang alam ini dua jinji. Ayam bawa lekser, jangan lari, jangan lari, jangan lari. Yang saya ini jangan lari apa sih lah? Saya kan mesti nak, jinji, jodoh itu je. Ada video mana ber? Lepas lepas mahu abdi pada perusahaan. Abu lepas ayam lepas kami ni akan ada kasih di jalan itu. Jadi dalam masa dia ni, yang hanya ada hujan itu yang dia mula buat mendua ini. Ayam lepas kami dia berlesa. Ia tanya mah dia ada hujan, mama dia ada sahaja. Jadi mana sahaja musuh nak buat apa? Ada orang ni dia lah tu amin yang yang sedih tu, macam ini tu, tapi dia cuci tua ni. Asal rumah, mana yang je dia, dia ada ni dia, butuh dia siapa, siapa yang siapa. Dia salah ni dia kan yang jenuh ni dah tua, tapi kalau tu ni dia cinta, jadi orang yang tua dia tetap cuci asin dia cinta. Ayuh, tapi dia dia jauh. Ani mega juga ya. Ani buat ni tiro uzi jauh mana. Melayu ni tiro melayu. Tiro lu kalah tu lu tengah kan. Melayu lu baru mah, melayu lu baru dapat baru mah dapat baru. Ani melayu ni kan. Tahu. Utara melayu, jauh melayu, kanan jauh melayu, pembo melayu. Ada tu kita pakai kebanyakan sih tu kan. Tercium mahal. Bau ni tercium mahal kan. Mereka yang tak mikir, anak ayah yang kahwin, anak ayah lulus dia kerja apa dia ada terus sampai, kebaya kahwin dia kerja roga, dia marah sedih dia, kebaya kahwin dia korang dia dia macam ni dia mesti ada dia luar luar, ni dia mesti ada dia dua orang, ah ini dia ada dia, ni dia ada dia, ah ini dia ada dia, yang ubeh le, dia ubeh le, lo ubeh le, anak ni dia mesti ada dia dua orang roga, jika malam ni lah, ni malam ni kebaya dia kah. Amin kita tidak hanya bersuara, jauh lebih surat itu aku juga menyuruh supaya aku juga menyuruh nama dia jauh lebih aku juga suruh dia aku juga kau juga menyuruh tidak ada jauh lebih, aku juga syamni aku juga lulus siapa lulus ada lulus lebih jauh lebih jauh lebih lulus lebih ada ni dia mesti ada dua malu kau. Pensanya dia kan, bukan dia. Pensanya dia kan, dulu kalau kita kahwah,
ပေါ်တဲ့ဒီချစ်အဲ့ဒီကနေပြီးတော့ဓမ္မထာရီဘွားဘုရားမပြရောက်ခုနကိစ္စပိစ္ဆာရီတော့မှချင်းတို့နဲ့ပုဂ္ဂိုလ်ကတော့မိမလောင်တဲ့ကဘာကိုကြောက်ခံရတယ်အဝိဇ္ဇပါပဲဆက်ခံရတယ်အဲ့ဒီမိသားစုကဟာအဲ့လိုပဲရကြလိုက်ပြက်ကြလို့တရားစံပြလိုက်ဓမ္မတက္ကတိကတော့ဗမာဖြစ်လိုက်လူနာကိညာနဲ့လေမေပိစံပိတာတူရဲ့မေပိစံပိတာတူရဲ့မေပိစံပိတာတူရဲ့အာချက်ချက်ချက်ဖြစ်လိုက်တာဘလောက်တရားသွားလေဆိုတော့လေးတင်ချီနဲ့ကဘာတသိကြသွားတယ်ဒါတော့ကြောက်လို့မအောင်လားမအောင်ပါဘူးဗျာအခုတို့ရဲ့မချင်မပဲနဲ့ဆုံးတွေ့ပေးလိုက်အခုတို့အခုလိုပဲလို့ရှိရင်ကျန်တဲ့အခုတို့ရဲ့စက်တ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 ဲ့ဝင်လာပရမတ္တဘုရားတော်သူရဲ့အကျိုးပေးတဲ့အခါကျတော့အတိတ်တည်းကအာဟုဇုတွေကကန္တုဘဝတုကန္တုဘဝတုကန္တုဘဝတုအကျိုးပေးလိုက်တာလေးနေရှိတဲ့ကမ္ဘာတသိန်းကြာတော့ဘုရားပွင့်လာတော့မှသူ့မှာ၅ရက်တိမိင်္ဂလာ၅ရက်တည်းနေရမှာအဲ့ဒါလေးလေးကသွားတဲ့အခါကျတော့ငါ့အမှုသွားနောက်ပတ်လိုက်ပြီးစားမှုလိုက်လိုက်တဲ့အခါကျတော့အဲ့ဒီဘုရားပါတဲ့လူကြီးကဘောဘောရမောဘဂဝါဘောဘောရမောဘဂဝါဘုရားမြတ်စွာဘုရားကျေရုံပါဘောအဲ့တော့မြတ်စွာဘုရားကိုတက်လိုက်တော့ဘောရမောဆိုတဲ့အတန်ကြားလိုက်ဟာဘောရမောမြတ်စွာဘုရားငါဆရာပါလားငါဆရာနဲ့ငါနဲ့ဝေးကွာလာလိုက်တာတော့ဘယ်လောက်ကြာသွားလဲဒီအချိန်နဲ့ဘာတပေအာဘိတူဘောဝဆန္ဒလာဆိုတဲ့အချိန်လုံးလိုက်လို့မှားသွားလို့ကြာသွားလို့ရှိတယ်။ကဘာပေါင်း၄အင်ချီ၊ပြစ်ပေါင်း၄အင်ချီ၊ဘဝပေါင်း၄အင်ချီတို့တာကဘာပေါင်းတကဘာမှာအင်ချီနန္ဒတောင်ကဘာမှာအင်ချီရတာ၄ပြတ်စီတကတကကိုအန္တရက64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 ရှိတယ်သောတကသောတထာယကဝိမုတကဝိမုတထာယကတခုတခုမှာအန္တရက64က64ကရှိတယ်။အဲဒါကတော့အကြာပဲ။အဲဒီလေးချင်းတဲ့ကဘာတဲ့ကာလကြာ။ဘလောက်တော့မချိပစခံရ။အဲဒါပါပမိပြဆိုရယ်အပေါင်းနဲ့နေနေသွားပါဦး။ဆရာကမရဲ့ဌာမတရားရအထုတ်နေ။သူလည်းမရတာဖြစ်တယ်။စောရရဖြစ်။ဘုရားမဖြစ်ရဘူး။ခုငါ့ကျင့်ငါဆရာနဲ့ငါသာလူဆိုဘုရားကိုတတိယစိတ်လည်းမကောင်းဘူးဘုရားတတိယနောက်ကျတော့ဘုရားတတိယတဲ့စိတ်တွေတည်သွားတော့လူဖြစ်တယ်ဆိုတော့ဘုရားလက်ထက်ပါလေလူဖြစ်တယ်ပုံနာမျိုးမှာတသိမျိုးမှာသာလူဖြစ်တယ်ဘုရားကိုအောက်ပြီးတယ်ဘုရားလူတိစွန့်ရကြလူဖြစ်တယ်လူဖြစ်ပြီးတော့လည်းရောက်လာတဲ့အခါကျတော့ငါဆိုဘုရားကိုသူကဟိုးဝင်ကြည့်နေပြုခဲ့တယ်ကံကကံလို့ပြောဆိုတယ်ရသော်ဘုရားတာမှာယဟန်ဝဲဓမ္မရုရှိမခြင်းရသော်ဘုရားရှင်မှာတရားရတာတရားအထုတ်တော့ယဟန်တာမထူဖြစ်သွားတယ်ပရိက္ခာမေယျလေးပါးနဲ့ယဟန်တာမထူဖြစ်သွားတယ်အဲသူ့ဘဝကိုသူပြန်ပြီးတော့ပရိသေဗံစံနာပြီးတော့ဥဒ္ဒေကျွေးလေးနေချင်းရဲ့ကဘာရတိကာလပတ်လူကြီးတဲ့ဓမ္မကနာဖြစ်ရတာနည်းနည်းပြီးပါပဲဖယ်ပြီးပါမှာပြည့်ချင်တယ်ကြီးရအဲ့ဒါမယုံတတ်လိုက်တယ်အာဟုဒီသောခန္ဓာစက်တဲ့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 အာဟုဒီဝင်သွားတယ်။ဥမာတိရိစ္ဆာန်ကဖြစ်တယ်ဆိုတော့တိရိစ္ဆာန်ဖြစ်လို့ရှိရင်ဘုသူကဖြစ်လို့မှမရှိဘူး။အာဟုဒီကမညာသာနိုင်ငံသားတွေလို့ပြော။ပိညာဖြစ်တဲ့ညာတော်ဖြစ်အာဟုဒီကနိုင်ငံသားပဲ။မရဲဆိုရင်တော့ဒေါသဖြစ်နေရတယ်။မချိမဆက်ဒုက္ခတွေ။အဲ့ဒီဒုက္ခတွေကိုဉာဏ်ပညာမရှိတဲ့ပုဂ္ဂိုလ်ကမမြင်ရဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတန်းအရုပ်ရူပမှာဆင်းရဲတာဘာမျိုးပါလို့ဘုရားဘုရားအလိုချင်ဆင်းရဲတဲ့ရာပေါ့ဗျာမြစ်တရားနဲ့ပုံမဆင်းရဲပါဘူးမြစ်တရားကိုလေ့ရမှာလို့ပေါ့ဒီဘုရားမြစ်တရားလေးကိုတို့မသိတဲ့နေ့နဲ့အရုပ်ရူပလို့လို့ရှိရင်တော့ကဘာပေါင်းများပါလို့ဒုက္ခရောက်မှာပါလားလို့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ကတဏ္ဍာကိုဘေးလို့တဏ္ဍာကိုကြောက်เสียရတာအဲ့တော့တရားကိုဘေးလို့မြင်တဲ့စိတ်နဲ့ဉာဏ်ပညာဥသိပြီးတော့သူရဲ့အယူမှအဲ့ဒါမှမညာပညာကိုအားပေးတဲ့ဥပါဒိတရားကိုသိထောက်ပံ့ပေးဒိဋ္ဌိကရာဥသိတော့လူကပုဂ္ဂိုလ်လည်းနေနမသင်္ခါရတရားတွေသူတိပုဂ္ဂိုလ်လည်းနေနမသင်္ခါရတရားတွေယုတ်နေနမသင်္ခါရတရားတွေဒုက္ခသစ္စာခန
နတ်ဘဝရောက်လာတဲ့ဒုက္ခသစ္စာဒုက္ခသစ္စာကိုမလို့ခြင်းနဲ့နေရတဲ့ဒီပါးကြီးဆောက်ဒီပါးကြီးပွားများပါကြီးဘယ်လိုလုပ်ရအောင်ဒုက္ခသစ္စာကိုထပ်ပြီးတောင်းတတဏှာနဲ့မလို့ရအောင်နောင်ရလာတဲ့ဘဝတဏှာများတိမ်မင်းစားမဝါပါလူပဲဖြစ်ဖြစ်တတ်တဲ့သူကြီးဂျမားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဖြစ်စင်တာဖြစ်အဲ့ဒီပါလားမသေးတဲ့သူတယောက်မှမသေးဘူးရတော့ရတော့ဘုရားဆရာကြီးကလည်းကြာတဲ့တွေတရားချင်းပုံတော့ဟိတာမဟုတ်ဘူးအကုန်တရားမှားတယ်ခန္ဓာရောက်စတော့တဲ့ပုဂ္ဂိုလ်ကသိစီတော့မှာဘဝလူကြီးတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာလွန်နေတာပဲအဲဒီလိုသိနေမြောင်ကြည့်ပြီးတော့ဒုတိယတဏှာကိုပယ်ပြီးတော့တရားပညာဥသိပြီးတော့လုပ်ပြီးကုသိုလ်မျိုးဒါနပစ္စည်းတရားပစ္စည်းဘာဝနာပစ္စည်းတရားပညာဥသိပြီးတော့ပြည့်တဲ့ကုသိုလ်မျိုးဒုက္ခသစ္စာမှလွတ်ဖို့ဒုက္ခမှဒုက္ခဒီပါးဒုက္ခမှဒုက္ခသောက်ပြီးပါရင်ဒုက္ခမှဒုက္ခပွားများပါရင်လို့လို့ပါအဲလိုဉာဏ်ကြီးများဥသိရဲ့ဒုမဝိဝတ္တဉာဏ်ကြီးများကုသိုလ်ပါရမီမြောက်ပဲ့ကုသိုလ်နိဗ္ဗာန်ရောက်ပဲ့ကုသိုလ်မဉ္စဘုရားမြင်မြင်ရမယ်ကုသိုလ်အဲ့ဒါဟာအဲ့ဒီကုသိုလ်ဟာမေတ္တာသစ္စာတွေပြောတာဒါနာလည်းမေတ္တာသစ္စာတွေပြောတာယတ္တိယဥသိရဒါနဟာမေတ္တာသစ္စာလည်းပါတယ်မေတ္တာသစ္စာအကျော်ဒီလိုလားသစ္စာကအကျိုးမေတ္တာသစ္စာလည်းဝင်သွားတဲ့ကုသိုလ်ဟာမေတ္တာပူဇော်ရဖို့အကြောင်းထောက်ခံတဲ့ပါရမီမြောက်တဲ့ကုသိုလ်ဟာအဟောတိကံဘယ်တော့မှမဖြစ်ဘူးတစ်ချိန်ကြီးရဲ့အကျိုးပေးမှာဟောတိကံမဖြစ်ဘူးဘယ်သူကဒီဘဝနောက်ဘဝတောင်းတပြီးတော့လူရဲ့ဒီမှာမဟုတ်ပဲမေတ္တာပူဇော်နိဗ္ဗာန်အတွက်ဆိုမေတ္တာပူဇော်နိဗ္ဗာန်ရအောင်လို့တစ်ချိန်ချိန်မှာခြေလိမ့်ပြီအဲ့ဒါကုသိုလ်ကိုလမ်းစဉ်ဖြစ်အောင်ပြုကုသိုလ်နဲ့အာဟုသူဟာအမြဲတမ်းဖြစ်နေကြတယ်အာဟုသူကိုလည်းအတုံးချကြိယာဖြစ်အတုံးချတတ်ပါကုသိုလ်ကိုလည်းအတုံးချရတယ်အာဟုသူကိုအတုံးချမှပြန်ရောက်အောင်လဲအာဟုသူကိုဝိညာဉ်ထားလို့များဝိပဿနာရှင်ကပေါ်နေနေတဲ့အခါမှာတော့စဉ်းစားနေရလို့ခေါ်လိုက်ပတ်ပြီးရှောက်ကြွေးနေရလို့တွေးပြတဲ့ပတ်ပြီးလူကမရှိမမတ်သေးဘူး။တရားနှလုံးသွင်းတဲ့အခါမှာငါအာဟုလူအာဟုလူတိုင်းတိုင်းလုံးခဲ့တယ်။တွေးပြီးတော့လည်းဝါတက်တက်ဖြစ်เสียမလို့ပူပါတရားမလို့။အာဟုလူတွေကမသိလို့မှားလိုက်။ဘယ်သူပဲသူမသိတဲ့အခါအဝိဇ္ဇာမကင်းရင်မှားမှာပဲ။ရသော်ပဲကိုယ်တိုင်မှားခဲ့ဘူးလို့ဘိုးတော်ကလောင်းတော်ကမှားခဲ့ဘူးလို့ဝတ်သွေးတယ်ခံ။အဲ့တော့ငါလည်းပဲမှားခဲ့ဘူး။မှားရင်ပါလို့လေ။အဲ့ဒီအမောင်းကိုကြည်အောင်အပြစ်ဆိုရင်ကြည်အောင်ပြန်လို့စားကုသိုလ်တွေပေါ်လို့မယ်ဒါလိုနှလုံးသွင်းရတယ်လောက်ကြတဲ့အာဟုတွေကအများကြီးပဲကုသိုလ်ကြတော့မလုပ်ချင်ဘူးကုသိုလ်ကြတော့စိတ်မပါဘူးဆိုလို့ရှိရင်အာဟုတို့ကြောင့်ဘုရားဒီဘုရားပြီးတာနဲ့ပြန်သွားမှာအဲ့ဒါအာဟုတွေလောက်ခဲ့မိတယ်ဆိုရင်ပြန်ပြီးတော့အဲ့ဒီအာဟုတွေကြည်အောင်အာ